ทานะสุติมาสัญเญปิกะลุดันเยทานะสุติมาสัญเญปิกะลุดันเยโซทีละสุริมาทีละสุริมาโกเน่หนออจิเกนอาโกเน่หนออจิเกนอาสัมปีไถ่ไนเยสัมปีไถ่ไนเยทีละกะสိတ်โกอจิเกนอาหนอไม่สัมปีไหนมุหนอบาเน่บาเวสัมปีไหนเนละทีละสุริมาทีละสุริมาโกเน่หนออจิเกนอาโกภาวนาสุริมาภาวนาสุริมามิมิไสอเส้น၌มิมิไสอเส้น၌ชูเส้นโนไสตุชูเส้นโนไสญาชูเส้นโนไสญาติปวาอองติปวาเลจิปวาญาอัตถุชินติปวาญาอัตถุชินภาวนาสุริมาภาวนาสุริมามิมิไสอเส้น၌มิมิไสชูเส้นโนไสญาชูเส้นโนไสญาจิตวาอองจิตวาอองเลจิปวาญาอัตถุชินจิตวาญาอัตถุชินภาวนาสุริมาภาวนาสุริมามิมิไสอเส้น၌มิมิไสอเส้น၌ชูเส้นโนไสญาชูเส้นโนไสญาจิตวาอองจิตวาอองเลจิปวาญาอัตถุชินกุตุขอดล่ะอกุตุขอดล่ะกุตุโลขอเลยเนาะกุตุโซเรสกะลงเยอไดเบกะบาเลยถ้าเช่นกุตุเยตบาวะกะเบลุเลยอติกินเนตบอมะหุกุล่ะอ๋อโอเคจ้ะสกลงเนี่ยอดิเภยเนี่ยตูเนี่ยตบาวะกูคว้าจาดีပြောနေတာဟုတ်ကဲ့လားအခုတော့ကိုပေသတ်တတ်တော်တရားဆိုတာစကလုံးရဲ့အဓိပ္ပာယ်သူရဲ့သဘာဝကရှိပြည့်တယ်မဟုတ်လားဒါကြောင့်မို့သူရဲ့သဘာဝကအခုတို့ရဲ့သဘာဝကအပြစ်ကင်းသောသဘောဒါကဒီတော့အပြစ်ကင်းသောသဘောဆိုတော့အပြစ်ဆိုတာဘယ်လိုပါလဲထပ်ဆင်းလာနေဦးမှာပေါ့အဲ့ဒါကပါအောင်ချုပ်ပြောရမယ်ဟုတ်ကဲ့လားဒါအကုသိုလ်ဆိုတာညီသူကိုမျှမထီပါစေသဖြင့်အပြစ်ကင်းသောသဘောဒီလိုမဟုတ်လားအပြစ်ကင်းတဲ့ဆိုတာဘယ်သူကိုမှမထီပါလို့အပြစ်ကင်းတာ
တူဝတိပိုင်းဒါအပြစ်ကင်းတော့ဟုတ်ပါမလားအဲအပြစ်မကင်းရင်ကုသိုလ်ရဲ့သဘောဟုတ်မလားဘာရဲ့သဘောလဲအဲအပြစ်ကင်းတဲ့သဘောဟုတ်အပြစ်ကင်းလို့ဒါလင်အပြစ်မကင်းတဲ့အကုသိုလ်ကိုပယ်သနိုင်တာပေါ့မဟုတ်ပေဘူးလားဒါကြောင့်မို့ကုသိုလ်ရဲ့သဘောဆိုတာဘယ်သူ့ကိုမျှမထိခိုက်စေတဲ့အတွေ့အပြစ်ကင်းတဲ့သဘောဟုတ်တယ်မဟုတ်လားကုသိုလ်ရဲ့သဘောကဘာလဲအဲဘယ်သူ့ကိုမှမထိခိုက်စေတဲ့အတွေ့အပြစ်ကင်းတဲ့သဘောကျန်တာဖြင့်အကုသိုလ်ဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကဘာလဲဒုက္ခဒုက္ခဒုက္ခနည်းနည်းနားထောင်အကုသိုလ်ဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကဘာလဲ။အဲကုသိုလ်ရဲ့ဆန့်ကျင်ဘက်တရားဟုတ်မလား။အကုသိုလ်ရဲ့သဘာဝကဘာလဲ။သလုံးတူကိုထိခိုက်စေတဲ့အတွေ့အပြစ်ရှိတဲ့သဘောဒီလိုမဟုတ်ဘူးလား။အဲပြောရင်တော့မှန်ပါတယ်။ဟုတ်ကဲ့လား။တကုံတူကိုထိလိုက်စေတဲ့အတွက်အပြစ်ရှိတဲ့သဘောဟာအကုသိုလ်ရဲ့သဘောဘယ်သူ့ကိုမှမထိလိုက်စေတဲ့အတွက်အပြစ်ကင်းတဲ့သဘောဟာကုသိုလ်ရဲ့သဘောဟုတ်ပြီလားအဲ့ဒီမှာမြတ်စွာဘုရားဒီလိုမိန့်ကြားတယ်ကုသလအနဝိဇ္ဇဒုက္ခဝိပါကလက္ခဏာကုသလကုသိုလ်သဘာဝဆိုပြီးမှအနဝိဇ္ဇအပြစ်ကင်းခြင်းဒုက္ခဝိပါကလက္ခဏာချမ်းသာကြိုးကိုပေးခြင်းသဘောရှိ၏ကုသိုလ်ဆိုတာတဲ့အပြစ်ကင်းတဲ့သဘောချမ်းသာကြိုးကိုပေးခြင်းသဘောရှိတယ်တဲ့ချမ်းသာစေတဲ့သဘောရှိတယ်ဟုတ်ကဲ့လားဘာကြောင့်အပြစ်ကင်းတယ်လဲလို့မေးပြရှိတယ်အနဝိဇ္ဇအနဝိဇ္ဇဘာကြောင့်အပြစ်ကင်းတယ်လို့မေးစရာကျော်ဒုက္ခဝိပါကချမ်းသာစေလို့အပြစ်ကင်းတယ်ဟော။ဘာကြောင့်အပြစ်ကင်းတယ်လို့ချမ်းသာစေလို့အပြစ်ကင်းတာဆင်းရဲစေရင်အပြစ်ကင်းမှာမလား။မှန်ပါပါ။အဲ့တော့ချမ်းသာစေတယ်ဆိုတဲ့ကတစုံတဥ်ထိခိုက်တာလားမထိခိုက်တာလား။ထိခိုက်ပါပါ။အဲမထိခိုက်တဲ့အရာဆိုတော့ပိုနားမလဲဘူးလား။ဒါကြောင့်ဘယ်သူ့ကိုမှမထိခိုက်တဲ့အတွေ့အပြစ်ကင်းတဲ့သဘောဟာဘာလဲကုသိုလ်ရဲ့သဘာဝအကုသလသာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသလအကုသိုလ်သဘောဆိုသည်မှာသာဝိဇ္ဇအပြစ်ရှိခြင်းဒုက္ခဝိပါကဆင်းရဲစေခြင်းသဘောရှိ၏တဲ့ဟောအကုသိုလ်ရဲ့သဘောကဘယ်လိုလဲအပြစ်ရှိခြင်းဆင်းရဲစေခြင်းသဘောရှိတယ်တဲ့အပြစ်ရှိတယ်ဘာကြောင့်အပြစ်ရှိရလဲဆင်းရဲစေလို့အပြစ်ရှိတယ်ဒါပြောတာဟုတ်ကဲ့လားဘာကြောင့်အပြစ်ရှိတယ်လဲဆင်းရဲစေလို့အပြစ်ရှိတယ်ဆင်းရဲတယ်ဆိုတာတူဦးကိုထိခိုက်တာပေါ့မဟုတ်ဘူးလားဒါကြောင့်မလို့အရာစကားနဲ့အများကြီးဆိုလို့ရှိရင်တဇောင်းတူကိုထိခိုက်စေတဲ့အတွက်အပြစ်ရှိတဲ့သဘောဟာအာကုသိုလ်ရဲ့သဘောမှန်မလားမှန်ပါဘူး။ဘာမှန်တာလဲ။ဟမ်။ဟောကဲအခုပြောခုမေးတဇောင်းတူကိုထိခိုက်စေတဲ့အတွက်အပြစ်ရှိတဲ့သဘောအပြစ်မကင်းတဲ့သဘောလိုလည်းပြောနိုင်တယ်။ဟုတ်ကဲ့လား။ကဲဆိုသာကုသိုလ်ရဲ့သဘာဝဆိုသည်မှာကုသိုလ်ရဲ့သဘာဝဆိုသည်မှာဘယ်သူ့ကိုမှဘယ်သူ့ကိုမှမထိခိုက်စေတဲ့အတွက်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 အပြစ်ကင်းသောသဘောကုသိုလ်ဤတဘာဝဆိုသည်မှာဘယ်သူ့ကိုမှမထိခိုက်စေတဲ့အတွေ့အပြစ်ကင်းသောသဘောဟုတ်
အကုသိုလ်ဤတဘာဝဆိုသည်မှာတစုံတူကိုထိခိုက်စေတဲ့အတွေ့အပြည့်ရှိသောသဘောအကုသိုလ်ဤတဘာဝဆိုသည်မှာတစုံတစ်ခုတစုံတူကိုထိခိုက်စေတဲ့အတွေ့အပြည့်ရှိသောသဘောသို့ဟုတ်ပြီလားဒါဖြင့်ဒီကနေ့ဥတ္တမောင်ဦးတို့တို့မြတ်သီတာတို့ယဟန်ရှင်လူယောဂီသူတော်စင်များနဲ့တကွာဓမ္မမိတ်ဆွေတို့အားဆွမ်းခဲွယ်ဘောဇင်ချူချင်းရတာဆက်ကလူရန်နဲ့ဆွမ်းကြောင်းအားတထောင်သောကြံ့ငွေတို့ကိုလူရန်နဲ့အဲ့ဒီအလုဟာကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာဘာကြောင့်ကုသိုလ်လို့ပြောနိုင်တယ်လဲဘသူမှဘသူမှမထိခိုက်မနစ်နာစေလို့အပြစ်ကင်းတဲ့အတွက်ကုသိုလ်ဟုတ်သလားနည်းနည်းလေအဲ့ဒါစဉ်းစားကြည့်အောင်လေဘသူမှမထိခိုက်ဘူးလားဟမ်အဲသူတို့ဆန်းချောင်းငွေတစ်ထောင်လှူလိုက်တဲ့အခါကျတော့ငွေတစ်ထောင်သူတို့ကြောက်မသွားဘူးလားအယော့သွားတာဒါထိခိုက်တာမဟုတ်ဘူးလားဟမ်နောက်ပြန်ရပါအေးဟုတ်တယ်တစ်ထောင်လူရဲ့နှစ်ထောင်ရမယ်ပေါ့ဒါမှမဟုတ်တစ်ထောင်ရမယ်ပေါ့ဟုတ်တယ်မဟုတ်လားလူရင်းကအရင်မြုပ်လိုက်တာမဟုတ်လားအမျက်ပေါ်အောင်လို့မဟုတ်လားမြုပ်မြုပ်ခြင်းကတော့အမျက်ကပေါ်မနေဘူးလားပေါ်နေပါတယ်ဗျာမပယ်လို့များပေါ်လို့တော့ဟဲ့ပစ္စည်းပေါ်မှာတတ်မဲ့တဲ့လောဘကိုတွေ့လာတဲ့လောဘပယ်တတ်လိုက်တဲ့အခါကျတော့အဲ့ဒီပယ်တတ်တဲ့ကုသိုလ်စိတ်ကလေးကကြီးလင်းမနေဘူးလားကြီးလင်းပါဘူးချူစင်းမနေဘူးလားချမ်းသာမနေဘူးလားဝမ်းသာမနေဘူးလားအော်အဲ့ဒါအမြတ်မဟုတ်ဘူးလားအဲဟိုနောက်မှပေါ်မယ်အမြတ်ကသူ့ဟာနဲ့သူနောက်မှပေါ်မှာအဲ့ဒါမျောမနေဘူးဟုတ်တယ်မဟုတ်လားအဲ့ဒါမျောနေစရာလိုသလားလိုပါဘူးအခုချက်ချင်းလက်ငင်ရတဲ့အမြတ်ဒီပဲမင်းတန်ဖိုးဖြတ်နိုင်ရဲ့လားဖြတ်နိုင်ပါဘူးဗျာစိတ်ကြည်လင်းခြင်းဖြူစင်ခြင်းချမ်းသာခြင်းဝမ်းသာခြင်းဆိုတဲ့အကျိုးအမြတ်ဟာတော်ယုံတန်ယုံနဲ့ရနိုင်မလားမရနိုင်ပါဘူးမရနိုင်ဘူးအဲ့ဒီတော့ဒီအလောက်ဟာဆင်းရဲကိုပယ်ဖြောက်၍ချမ်းသာကိုရောက်စေသောကုသိုလ်သဘာဝမဟုတ်ပေဘူးလားမှန်ပါပါဘုရားမသေးကြဘူးလားမသေးပါဘူးဗျာဒါကြောင့်ပဲလူတိုင်းလူတိုင်းဒါနကုသိုလ်ပြုသီလကုသိုလ်ပြုဘာဝနာကုသိုလ်ပြုနာမဟုတ်ပေဘူးလားမှန်ပါပါဘုရားအဲဒါတော့ကြောင်းလူတိုင်းနဲ့သဘာဝတရားဆိုတာဆရာပါစို့ဟိုဒါနအဲ့ဒါပြောရင်တော့ရှည်သွားလိမ့်မယ်အဲ့ဒါမပြောတော့ဘူးမအချိန်ကမရှိဘူးမရှိတော့ဖြတ်မှာပဲဒီတော့ဖြူစင်တဲ့စိတ်အစဉ်ရှိနေပြီဆိုလို့ရှိရင်အဲ့ဒီဖြူစင်တဲ့စိတ်အစဉ်နဲ့တစုံတရာကိုဆန္ဒပြုမယ်ဥတည်မယ်စိတ်ညွတ်မယ်ဆိုလို့ရှိရင်အဲ့ဒီအရာဟာမပြည့်စုံနိုင်ဘူးလားပြည့်စုံနိုင်ပါဘူး။ဘာကြောင့်ပြည့်စုံနိုင်တယ်လဲ?စိတ်ဖြူစင်းနေလို့ဟုတ်ကဲ့လား။ဒါများမှလုံးဝတန်ကြီးမရှိဘဲနဲ့ပြောင်းလဲနေအောင်ထက်နေအောင်သွေးတဲ့ဓာတ်ဟာခုတ်လို့ပြတ်သလားမပြတ်ဘူးလား။ပြတ်ပါဘူးဗျာ။ပြတ်တယ်နော်။
ဒါကြည့်လို့ရှိရင်ပန်ကြီးတွေအထက်ထမသွေးဝဲထားလို့မလို့တက်နေတဲ့ဓာတ်နဲ့ခုတ်မယ်ဆိုလို့ရှိရင်ပြတ်မလားမပြတ်ဘူးလားဒါဖြင့်ဟိုပထမအတာဘာကြောင့်ပြတ်ပြီးဒုတိယအတာဘာကြောင့်မပြတ်တယ်လဲပထမအတာကတန်ကြီးအငြိအငြိဆင်ကျဲပြီးဖြူစင်းနေလို့မဟုတ်ပေဘူးလားဒုတိယအတာကတော့ပန်ကြီးတက်နေလို့ဒါဖြစ်ရင်ဖြူစင်နဲ့စိတ်အစင်နဲ့ညင်နွမ်းနဲ့စိတ်အစင်ဟာအောင်မြင်ရေးလမ်းကြောင်းဘယ်သူကပေါက်မြောက်စေနိုင်မလဲအဲ့ဒါကြောင့်ဖြူစင်နဲ့စိတ်အစင်နဲ့တောင်းနာရမယ်စိတ်ညွတ်ရမယ်ဒီစိတ်အစင်ကိုရှည်သွားပြုပြီးတော့အလုလုရမယ်ဒီလိုမဟုတ်လားအဲ့လိုဆိုမအောင်မြင်ဘူးလားဖြူစင်နဲ့စိတ်ကအင်အားရှိတဲ့စွမ်းအားထက်တဲ့မဟုတ်ဘူးလားဒါကြောင့်မလို့ဒီကနေ့ဆွမ်းခဲ့ပဲဘောဇင်ချိုးချင်းရတာလူတန်းရဲ့ဒါနကုသိုလ်စေတနာကြောင့်ဖြူစင်တဲ့စိတ်အစဉ်ဆွမ်းကြောင့်လူတန်းရတဲ့ဒါနကုသိုလ်စေတနာကြောင့်ဖြူစင်တဲ့စိတ်အစဉ်ရှင်ပါသီလကိုအချိန်ကာလပိုင်းခြားပြီးဆွမ်းနိုင်သမျှစောင့်ထင်းရတဲ့ဖြူစင်တဲ့စိတ်အစဉ်ဒီစိတ်အစဉ်တွေကြောင့်မိမိတို့ဟာဖြူစင်သောစိတ်အစဉ်ရှိသောပုဂ္ဂိုလ်တို့ရရာရောက်ရာလမ်းကြောင်းဖြစ်သည့်ဆင်းရဲခတ်သိငင်းငင်းဆိုတဲ့ချမ်းသာနိဗ္ဗာန်ချမ်းသာကိုရရပါလို့ဤလို့ရည်ရွယ်ချက်ဥဒေချဥဒေချက်ထားရင်နိစ္စတလားမနိစ္စဘူးလားဟုတ်ကဲ့လားရည်ရွယ်ချက်ဥဒေချက်ထားပြီးတော့ပြုလို့ရှိရင်နိစ္စတယ်ဆိုတာကအဲ့ဒါလို့ရည်ရွယ်ချက်ဥဒေချက်ထားပြီးတော့တောင်းတလိုက်တာနဲ့ချမ်းသာကိုရလာတာလားမရသေးဘူးအဲ့ဒါတော့ရည်ရွယ်ချက်ဥဒေချက်ထားလိုက်တဲ့အခါကျတော့ဖြူစင်တဲ့စိတ်အစဉ်နဲ့ရလိုတဲ့အရာကိုတောင်းတလိုက်တဲ့အခါကျတော့ဒီအရာကိုမိမိကရအောင်အဖက်ဖက်ကနေပြီးမကြိုးစားဘူးလားကြိုးစားပါအဲကြိုးစားတဲ့အခါမှာဒါနလည်းပြုမယ်သီလလည်းပြုမယ်ဘာဝနာကောအာမထုတ်ပေဘူးလားအဲအာထုတ်မိပြီဆိုလို့ရှိရင်တော့ဖြူစင်တဲ့စိတ်အစဉ်နဲ့ဆက်ခါဆက်ခါဖြစ်နေပြီးနောက်ဆုံးမှဖြူစင်တဲ့စိတ်အစဉ်ရှိသောပုဂ္ဂိုလ်တို့ရရာဖြစ်တဲ့ချမ်းသာကိုမရနိုင်ဘူးလားရနိုင်ပါဘူးရနိုင်တယ်ဒါကြောင့်မလို့ဒီကနေ့ပြုရတဲ့သွမ်းဒါနကုသိုလ်ကြောင်းဒါနကုသိုလ်ဆောက်တည်ရတဲ့သီလကုသိုလ်ပွားများရတဲ့ဘာဝနာကုသိုလ်ဒီကုသိုလ်အစစကြောင့်မိမိတို့ဟာဖြူစင်သောစိတ်အစဉ်ရှိသောပုဂ္ဂိုလ်တို့ရရာသဘာဝဖြစ်တဲ့ဆင်းရဲခတ်သိငြင်းငြင်းချိုတဲ့သဘာဝကိုရရာဘာလို့ဤလို့ရည်ရွယ်ချက်ဥဒေချက်ထားပြီးတော့ပြုရမယ်အဲ့ဒါလိုပြုတဲ့အတိုင်းလည်းပဲဆင်းရဲခတ်သိငြင်းငြင်းဆိုတဲ့ချမ်းသာကိုရရာရာကြောင်းအကျင့်ကောင်းအကျင့်မှန်ဖြစ်တဲ့စိတ်အစဉ်ကိုအစဉ်မပြတ်စောင့်ကြည့်တဲ့တတိပဌံဥပဒနာတရားကိုရှုမှတ်ပွားများကြိုးစားအထောက်နိုင်ရတဲ့ဖြင့်အထောက်နိုင်တဲ့အလျောက်လည်းပဲအကုသိုလ်စိတ်အငြင်းအမဲတွေတဖြည်းတည်းဖြည်းနေပါသွားပြီးတော့ကုသိုလ်စိတ်အစုကျူစင်တဲ့ကုသိုလ်စိတ်အစဉ်နေတာမိမိတို့သဏ္ဍာန်မှာမပြတ်ဖြစ်ပွားပြီးတော့ဝိပဿနာဉာဏ်နဲ့တစ်ဆင့်နဲ့တစ်ဆင့်ရင့်တန်းလို့မဉဏ်ဖွဉဏ်နဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ။ခုနှစ်တပေါင်းလခွေနေ့ခရစ်နှစ်2000ပြည့်ဧပြီလ3ရက်ဒီနေ့ကဥပုဘ္နေပဲဥပုဘ္နေဆိုတော့ဒီကတရားပွဲပြည့်တဲ့အခါခါတိုင်းတော့ဥပုဘ္နေမှာ9နာရီခွဲဥပုဘ္ပြုရတာသီလသမာဓိပညာကျင့်တယ်ဆိုလို့ရှိရင်ကျင့်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမဂ်ကင်၈ပါးပါဝင်သွားပြီအဲ့ဒါလို့သီလသမာဓိပညာနဲ့တကွမဂ်ကင်၈ပါးပါဝင်အောင်ဘာကျင့်ရသလဲလို့ဆိုတော့ပฏิပဌာန်ကျင့်ရတာဗောမဟုတ်ဘူးလားပฏิပဌာန်ကျင့်ရ
တစ်ချိန်ကမြတ်စွာဘုရားကိုသူတိမဆိုတဲ့ယဟန်ကလျှောက်တယ်ရှင်တော်မြတ်ဘုရားယဟန်ဖြစ်စယဟန်နေဘာကျင့်ရပါမလဲဘုရားဆိုတော့မြတ်စွာဘုရားကသူတိမယဟန်ဖြစ်စယဟန်နေလေတတိပဋ္ဌာန်၄ပါးပဲကျင့်ရမယ်တဲ့ဒါကြောင့်မလို့ပဲခုနသာသနာလျှောက်လျှောက်တဲ့သီလရှင်တွေကဘယ်လိုလျှောက်သွားတော့သတိပဋ္ဌာန်၄ပါးမြတ်တရားကိုဟောကြားချီးမြှင့်တော်မူပါအရှင်မြတ်ဖေဟာတဲ့အဲတော့ဒီကနေ့ဥသံထွတ်တို့ဒေါ်သီရာအေးတို့ရှင်ဖြစ်ယဟန်ဖြစ်သူသွင်းချီးမြှင့်လိုက်တဲ့ရှင်များယဟန်များရှင်သစ်တေယဟန်သစ်တေမနေ့ကရှင်သစ်တေယဟန်သစ်တေအရင်နေ့တွေကရှင်သစ်တေယဟန်သစ်တေဟာဘာကျင့်ရမလဲသတိပဋ္ဌာန်ကျင့်ရမယ်သတိပဋ္ဌာန်ကျင့်ရမယ်ဆိုတော့သတိဆိုတာဘာလဲပဋ္ဌာန်ဆိုတာဘာလဲသတိဆိုတာရှင်းရှင်းပြောရရဲ့အမှတ်ရနေတာမဟုတ်လားဟုတ်ကဲ့လားတခါသတိဆိုတာအမှတ်ရနေတယ်ဆိုတာစောင့်ကြည့်နေတာမဟုတ်လားစောင့်ကြည့်နေတာသတိမဟုတ်ဘူးလားအဲကလေးကိုသတိထားလိုက်ဆမ်းမှာရေကတ်သွားကျင်လို့ဘာပြောတာတော့အဲစောင့်ကြည့်လိုက်ဆမ်းမှာအဲစောင့်ကြည့်ပြီဆိုတော့အမှတ်ရနေတာဗောစောင့်မကြည့်ရင်အမှတ်ရပါမလားမရဘူးအဲ့တော့သတိဆိုတာအမှတ်ရနေတာသတိဆိုတာစောင့်ကြည့်တာအင်္ဂလိပ်စကားလုံးနဲ့ကြတော့ဟုတ်ခမင်းမြင့်စကလုံးနဲ့ကြတော့ mindfulness လို့သုံးတယ် mindfulness လို့သုံးတယ်သတိကိုဒါပေမဲ့အများသိတဲ့စကလုံးကတော့ watch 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 ပဲအများသိတဲ့စကလုံးအများသိတဲ့စကလုံးနဲ့သုံးပါပဲအများနားလည်ပြီးအများကျင့်တတ်တာပေါ့ဒါပေမဲ့တခါတရံတော့လည်းပဲခုနပြောတဲ့ high flow မိုးပြန်တဲ့စကလုံးနဲ့သုံးရတာပဲဟုတ်တယ်မဟုတ်လားဘာကြောင့်လဲဆိုတော့ဒီလိုပေါ့ပေါ့လေးမဟုတ်ဘူးသလောက်လေးလေးနက်နက်ကြီးပဲဆိုတာသိစေချင်လို့เนาะအဲ့တော့သတိနဲ့စောင့်ကြည့်တယ်တဲ့ပဋ္ဌာနာဆိုတာအတိပ္ပယ်အမျိုးမျိုးရှိတယ်ဒီနေရာမှာတော့လွယ်လွယ်ကတော့စူးစူးဆိုက်ဆိုက်လို့အတိပ္ပယ်ရတယ်အဲ့တော့သတိပဋ္ဌာနာဆိုတာစူးစူးဆိုက်ဆိုက်စောင့်ကြည့်ခြင်းတမန်ကဆံကစောင့်ကြည့်တာမဟုတ်ဘူးနော်ဘယ်လိုစောင့်ကြည့်တာလဲစောင့်ကြည့်တာစူးစူးဆိုက်ဆိုက်စောင့်ကြည့်မှသိတယ်စောင့်ကြည့်တာဟာသိဖို့စောင့်ကြည့်တာမဟုတ်ဘူးလားဘုသူ့ကိုပဲစောင့်ကြည့်ကြည့်ဘာကိုပဲစောင့်ကြည့်ကြည့်သိဖို့မဟုတ်လားဒါကြောင့်ဖောင်းနာစောင့်ကြည့်တယ်ဆိုလဲဖောင်းတဲ့သဘောသိဖို့ပိန်နာစောင့်ကြည့်တော့လဲပိန်တဲ့သဘောသိဖို့ကြွားတာလှမ်းတာစောင့်ကြည့်တော့လဲကြွားသဘောလှမ်းသဘောခြားသဘောသိဖို့ကိုေးတာဆန့်တာကိုစောင့်ကြည့်တော့လဲကိုေးသဘောဆန့်သဘောကိုပို့ပို့ပြီးအတွင်းသားအနေနဲ့သိဖို့ထမင်းစားတဲ့အခါဆွန်းစားတဲ့အခါဝါတယ်ဝါတယ်လို့အောင်မင်းနဲ့ထမင်းလှုပ်ရှားမှုစောင့်ကြည့်တာကလည်းအဲ့ဒီလှုပ်ရှားမှုဝါရောရဲ့သဘောကိုသိဖို့ဒီလိုမဟုတ်လားအဲ့တော့စောင့်ကြည့်တဲ့ရည်ရွယ်ချက်ကပါလေသိဖို့ဟုတ်ကဲ့လားစောင့်ကြည့်တဲ့ရည်ရွယ်ချက်ကပါလေစူးစူးဆိုက်ဆိုက်စောင့်ကြည့်တာကိုပါခေါ်လဲသတိပဋ္ဌာန်လို့ခေါ်တယ်ဟုတ်ကဲ့လားအဲ့ဒီစူးစူးဆိုက်ဆိုက်စောင့်ကြည့်ခြင်းရဲ့ရည်ရွယ်ချက်ကဘာလဲသိဖို့နော်ဒါဖြစ်ရင်စောင့်တော့ကြည့်ပါရဲ့ဒါပေမဲ့စိတ်ကမငြိမ်ဘူးဟိုလွင့်လိုက်ဒီလွင့်လိုက်ဟိုပြေးဒီပြေးဟိုကစဉ်းစားဒါစဉ်းစားဆိုရင်သိပါမလားဘယ်လိုမှသိမလို့တည်ငြိမ်မှသိမယ်ဟုတ်တယ်မဟုတ်လားအဲ့တော့
สร้างจีรู้ตีได้สมมั้ยลูกสร้างจีได้ไม่ตีได้หูตีใหญ่มาเวตีได้ตีใหญ่มาตีได้อาการจ้ะတော့สุจักบาสุสัญญาชอบได้อาการจั่วเลยล้านเลยฉะเลยจั่วเลยล้านเลยฉะเลยสรแล้วจั่วเลยสรตะยวยยวยฉีรอบอัแทยวยลาราโกสร้างจีได้ล้านเลยสรตะยวยยวยชิยวยยวยตัวราโกสร้างจีได้ชาได้สรติเยยอยู่ออกไปจะจะตัวเราก็ส่งจีได้เอ๊ะดิโลส่งจีบามั้ยล่ะลูกจั่วอยู่ตะโบล้านอยู่ตะโบชาอยู่ตะโบพอบาสိတ်หาตีไหงลาบีสุเยบาโกปูตีล่ะแหละอ๋อยวยแต่อโบมาสိတ်ตีไหงลาเยบาโกปูตีล่ะแหละยื้อได้ตบโบตีล่ะดอบ่บ่ฮู้ล่ะยื้อได้ตบบ่ใส่ตีใหญ่ล่ะยังยื้อได้ตบโบโบตีล่ะดอบ่เอ้อดิโลตีล่ะได้อาคาจ้ะတော့ปฐมาตีတော့ยื้อดาตะคูจินตะคูจินตะยื้อจินตะยื้อจินยื้อๆตัวดาเบ้ลูกเอ้อดิโลตีတယ်เอ้อดิตะยื้อจินตะยื้อจินยื้อๆตัวดาเบ้ลูกသိတဲ့အသည်ကအားကောင်းလာလို့ပိုနဲ့လာတဲ့ခါကြတော့ခြေထောက်ပုံတရာမတွေ့တော့ခြေထောက်ရွေ့တယ်ဆိုတာမသိတော့ဘာပဲသိတော့လဲဆိုတော့ရွေ့နေတဲ့သဘောပဲသိတယ်ကြွားလိုက်တယ်ဆိုတဖြည်းဖြည်းအထက်ရွေ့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 သွားတဲ့ရွေ့သဘောပဲသိတော့တယ်လှမ်းတယ်ဆိုတဖြည်းဖြည်းရှေ့ရွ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 ေ့သွားတဲ့ရွေ့သဘောပဲသိတော့တယ်ချတယ်ဆိုလို့ရှိရင်တဖြည်းဖြည်းအောက်ရွေ့ရွေ့သွားတဲ့ရွေ့သဘောပဲသိတယ်အဲ့ဒါလို့ခြေရောက်ပုံသဏ္ဍာန်မတွေ့တော့ဘဲနဲ့ရွေသဘောတက်တက်ပဲသိရင်အဲ့ဒီအသည့်ဟာအရှိအတိုင်းသိတာလားမရှိတာကိုသိတာလားအရှိအတိုင်းသိတာကိုအမှန်သိခေါ်မလားအမှားသိခေါ်မလားအဲ့ဒါကိုယထာဘူတံပဇာနာတိလို့မြတ်စွာဘုရားသကလုံးသုံးတယ်ยถาบุตังอสิตภาวะอันใดปสานาติตีอิอะหาอมันติล่ะอมาติล่ะอมันติบ่ว่าจังว่าซุย้วยดาย้วยนี่เลยรู้ติดาหาดาอมันติบ่นี่ล่ะเอ้อดิโลฉิราปงตานันไม่ตุ่ยย่ารอเบ้เนี่ยย้วยนี่ได้ตบอเหมะเบ้ลูกเบ้ฉิราลั้นเลยย้วยนี่ได้ตบอเหมะเบ้ตุ่ยตุ่ยย่าเรญาฉิราลั้นเลยย้วยนี่ได้ตบอเหมะเบ้ตีย่าเรအဲ့ဒါလို့သိရတဲ့အခါကျတော့ခြေထောက်လို့ယူဆပါအောင်မလားခြေထောက်လို့မယူဆရင်ခြေထောက်ရှိတဲ့ပုဂ္ဂိုလ်သတ္တဝါဆိုတဲ့အယူဆပါမရှိဘူးရွေးနေတဲ့သဘာဝမျှပဲသိနေတာအဲ့တော့ခြေထောက်ရှိတဲ့ပုဂ္ဂိုလ်သတ္တဝါလို့မယူဆရင်ပုဂ္ဂိုလ်သတ္တဝါလူငါဆိုတာရှိတယ်လို့ယူဆအောင်မလားအဲ့ဒီဟာအဲ့ဒါလိုယူဆရင်သက္ကာယဒိဋ္ဌိအတ္တဒိဋ္ဌိအဲ့ဒီအယူမှာပျောက်သွားရောအမှန်ကသဘာဝတရားတွေရွေးရှားနေတာပဲဒါကိုပဲလူလို့ခေါ်ကြတယ်ပုဂ္ဂိုလ်သတ္တဝါလို့ခေါ်ကြတယ်တကယ်တော့သဘာဝတရားမှတပါလူပုဂ္ဂိုလ်သတ္တဝါဆိုတာမရှိဘူးဒီလိုသိလာတာအဲ့ဒါအတ္တဒိဋ္ဌိသက္ကာယဒိဋ္ဌိပြုတ်တယ်ခေါ်တယ်အတ္တပုဂ္ဂိုလ်သတ္တဝါငါလို့ငါဆိုတာရှိတယ်ဆိုတော့အသိမှပြုတ်သွားတယ်ပြီးတော့သက္ကာယဒိဋ္ဌိပုဂ္ဂိုလ်သတ္တဝါငါယောက်ျားမိန်းမဆိုတာရှိတယ်ဆိုတော့အယူမှပြုတ်သွားတယ်ဘာကြောင့်လဲဆိုတော့ဇင်းညာလျှောက်ရင်ရှုတော့ကြွရဲရှုတိုင်းလဲယူနေတဲ့သဘောပဲသိတယ်လှမ်းနေရှုတိုင်းလဲယူနေတဲ့သဘောပဲသိတယ်ချရဲရှုတိုင်းလဲယူနေတဲ့သဘောပဲသိတယ်ဒါကနောက်တစ်ဖက်ကကြွားလဲလှမ်းနဲ့ခြားတဲ့ရှုပြန်လဲရွေသဘောပဲသိပြန်တော့ရွေသဘာဝတွေဆိုတော့အဲ့ဒီရွေသဘာဝတွေကိုလူလို့လဲမယူဆတော့ပုဂ္ဂိုလ်သတ္တဝါလို့လဲမယူဆတော့ယောက်ျားမိန်းမရောမယူဆတော့ဘူးအဲ့တော့ပုဂ္ဂိုလ်သတ္တဝါငါယောက်ျားမိန်းမဆိုတဲ့အသိမှအမြင်မှအတ္တဒိဋ္ဌိသက္ကာယဒိဋ္ဌိအဲ့ဒီအခိုက်မှာရှိသေးလားวิปัสสนาญาณကวิปัสสนาอติကအဲ့ဒီဒိဋ္ဌိကိုအဲ့ဒီအခိုက်အတ္တမှာဖြုတ်ပြလိုက်တာပြုတ်သွားရောသို့တော်လည်းวิปัสสนาญาณကတော့အဲ့ဒါလို့
စိတ်တည်ငြိမ်ပြီးပိုင်းပိုင်းခြားခြားသိနေတဲ့အချိန်မှာပဲပြုတ်တယ်ဝိပဿနာညာမဖြစ်တဲ့အချိန်ကြာရင်ပြန်ပြီးတော့အဲ့ဒါဖြစ်လာတယ်ဒါဖြစ်ရင်အဲ့ဒီပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အတ္တဒိဋ္ဌိသက္ကာယဒိဋ္ဌိအသိမှအမြင်မှဟာဘယ်အခါကျမှအမြစ်ပြတ်ပြန်မဖြစ်အောင်ပြုတ်ထွက်သွားမလဲပဲကြမှာမဲ့ညာရမှာဟုတ်တယ်မဟုတ်လားမဲ့ညာရပြီဆိုတော့အမြစ်ပြတ်ဒီအယူမှားပြုတ်သွားရောနောက်ပြန်လာအောင်မလားမလာဘူးဒါတော့ပုဂ္ဂိုလ်ဇွဲတတ္တဝါဇွဲငါဇွဲခေါ်တဲ့အတ္တဇွဲကြီးလေအကုသူများများလှုပ်လေမဟုတ်လားလောဘဒေါသကိလေသာအဲ့ဒီအတ္တဇွဲနဲလေအကုသူနဲလေကုသူများလေမဟုတ်ပေဘူးလားဒီတော့ဝိပဿနာအားထုတ်တဲ့လူဟာအဲ့ဒီအတိကြအောင်ရှုယုံနေမဟုတ်ဘူးတည်ငြိမ်ယုံနေမဟုတ်ဘူးအဲ့လိုသိစီအထိအာထုလို့သိမိပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်မှာအတ္တဇွဲအာကောင်းမလားအာသိမလားအာသိမယ်မဟုတ်လားအတ္တဇွဲအာသိရင်လောဘဒေါသကိလေသာနည်းမယ်အဲ့ဒါလို့ဆိုရင်သူချမ်းသာမလားဆင်းရဲမလားချမ်းသာတယ်အဲ့တော့အာမထုတ်တိုက်ခုလားဒါကြောင့်မြတ်စွာဘုရားကသတိပဋ္ဌာန်အာထုတ်ခြင်းကြောင့်ရတဲ့အကျိုးတွေမှာပထမဆုံးအကျိုးနေနဲ့မြတ်စွာဘုရားမိန့်ကြတယ်အယံဤသတိပဋ္ဌာန်နိလန္တိသတ္တနာသတ္တဝါတို့ဤဝိသုရိယကိလေသာမှစင်ကြယ်ဖို့ရာဧကယံောမေကောတခုဒီတကြောင်ဒီသောလမ်းမှန်ပေတည်းတဲ့ပါတဲ့တော့ဒီတတိနဲ့စောင့်ရှုတဲ့နိလန်းဟာဘာအတွက်တဲ့တော့ကိလေသာစင်ကြယ်ဖို့ရာသတ္တနံသတ္တဝါတို့ဤဝိသုရိယကိလေသာမှစင်ကြယ်ဖို့ရာဧကယံောမေကောတခုဒီတကြောင်ဒီသောလမ်းမှန်ပေတည်းဒီတလားမယ်ရှိတယ်တလားတခြားလားမရှိဘူးတတိနဲ့စောင့်ကြည့်တဲ့နီလန်းမယ်ကိလေသာစင်ကြယ်ဖို့ရှိတယ်တခြားနီလန်းကမရှိနိုင်ဘူးကိလေသာမစင်ကြယ်နိုင်ဘူးတဲ့အိန္ဒိယမှာရှိတယ်လေလောဘဒေါသကိလေသာတွေစင်ကြယ်ခြင်းလို့မလို့ဘာလို့တလဲဆိုခွေးလို့ကျင့်တယ်နွားလို့ကျင့်တယ်ခွေးလို့ကျင့်တယ်ဆိုတာလေးဘက်သွားတယ်လေအဲ့ဒါအစာစားတဲ့အခါကျတော့လည်းပဲမြေကြီးတော်ကအစာကုန်စားလေသူပကံခွဲရောက်တယ်မလို့ဘူးအဲ့ဒါပကံခွဲရောက်တော့တတ်မဲ့တယ်လောဘငြိမ့်မသွားဘူးလားဟုတ်ကဲ့လားတော့ကဲသူဝုတ်ကောဝုတ်သလားအဲအဝတ်စားမတတ်မဲ့ကောတတ်မဲ့တယ်လောဘကရှိလားအဲမရှိဘူးအဲအဲ့တဲ့အခါကျတော့လည်းလွယ်လွယ်ပဲပြာဘုံမှာအသာဝတ်အိတ်လိုက်တာပဲအဲတခုတော့ရှိတယ်ဖူကနောက်တော့၃ပတ်ပတ်လိုက်ရသေးတယ်ပတ်ပြီးမှအေးရတယ်ခွေးပြာဘုံမော်အိတ်တာသေချာတွေ့ဘူးလားမပတ်ဘူးလားပတ်တယ်နော်အဲ့ဒါပတ်ပြီးမှအိတ်တယ်အေးအဲ့တော့သူ့မှာစောင်းနေခြံောင်းနေလူသေးလားအဲစောင်းခြံောင်းမတတ်မဲ့တဲ့လောဘငြိမ်းမသွားဘူးလားအဲ့ဒါကြောင့်ကိလေသာငြိမ်းရင်ခွေးလို့ကျင့်တယ်။နွားလို့ကျင့်တယ်။အိန္ဒိယမှာရှေးကအဲ့ဒီအကျင့်တွေများတယ်အခုလည်းရှိတာပဲ။အဲ့ဒါကိုဘာခေါ်တယ်လဲဆိုတော့သီလပတ္တပရာမာသဒိဋ္ဌိလို့ခေါ်တယ်။သီလပတ္တအလေးအကျင့်များဖြင့်ကိလေသာငြိမ့်နိုင်ဆင်းရဲငြိမ့်နိုင်တယ်လို့ပရာမာသမှားမှားယွင်းယွင်းဆင်ញင်သုံးသတ်ထားတဲ့ဒိဋ္ဌိအယူမှားတယ်။ဗာဒိဋ္ဌိတဲ့တော့သီလပဒပရာမာသဒိဋ္ဌိအလေးအကျင့်မျှဖြင့်သန္တရာဝတ်မှာဆင်းရဲစေလွတ်စေလွတ်စေနိုင်တယ်လို့ကိလေသာငြိမ့်စေနိုင်တယ်လို့ယူဆတဲ့အယူမှားအဲ့ဒါကိုဒီလိုဆောင်မလုပ်ထားတဲ့သစ္စာမမြင်သ
မက်ကေမပါလေ့ကျင့်ကားဖြင့်ချမ်းသာမြဲမည်သူယုံကြည်ခေါ်ပြီးသီလပဒါတဲ့သူမှာသစ္စာလေးပါဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာကိုလည်းမမြင်ဘူးသူကျင့်တဲ့အကျင့်နဲ့မက်ကင်လည်းမပါဘူးဒါပေမဲ့အလေးအကျင့်လေးလောက်ယုံနဲ့ပဲသူဟာခွေးလိုကျင့်ယုံနွားလိုကျင့်ယုံခွေးနေနေနွားနေနေယုံနဲ့ပဲအလေးအကျင့်များနဲ့ပဲကိလေသာစင်ကြယ်နိုင်တယ်လို့ယူဆတော့ဒီယူဆဟာဟုတ်မလားမဟုတ်ဘူးလားအဲဒါကြောင့်ပရာမာသမာမာယဉ်ယဉ်ဆင်ញင်သုံးသတ်ထားတဲ့ဒိဋ္ဌိအယူမှားတယ်သီလပဒပရာမာသဒိဋ္ဌိအလားတူပဲသစ္စာ၄ပါးမသိမမြင်ဘဲနဲ့မဲခင်၈ပါးမပါဝင်ဘဲနဲ့ကျင့်အလေးအကျင့်တည်းတည်းနဲ့ပဲသန္တရာဘုကလွတ်စင်နိုင်တယ်ဆေးရဲငြိမ့်စေနိုင်တယ်ကိလေသာငြိမ့်စေနိုင်တယ်လို့ယူဆတဲ့အယူဆမှန်တယ်များသီလပဒပရာမာသဒိဋ္ဌိကြီးပဲအခုနပြောတာကြည့်လေကြွားရာလှမ်းတာချတာကိုရှုတဲ့အခါမှာအရှိသဘောဖြစ်တဲ့ရွေးနေတဲ့သဘောမျှပဲလို့သိမှပဲပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အသိမှငြိမ်းတာမဟုတ်လားအဲ့ဒါရှုလို့ငြိမ်းတာမဟုတ်လားအဲ့ဒီရှုတာထဲမှာမဂ္ဂင်၈ပါးပါတယ်ပြီးတော့ဒါဟာရွေ့နေတဲ့သဘောမျှပဲလို့သိတာဟာဒုက္ခသစ္စာကိုသိတာဒုက္ခသစ္စာဆိုတာယုံနဲ့နံကိုသိတာမှန်သမျှဒုက္ခသစ္စာသိတာပဲအကျင့်ကမဂ္ဂင်၈ပါးအကျင့်ဖြစ်တဲ့အတွက်သစ္စာကိုသိမြင်တယ်ဒါဒုက္ခသစ္စာဆိုတဲ့တဘာဝပါလေဝါရောယုတ်ရွေရှားသဘောမျှပဲလို့သိတာအဲ့ဒါလို့သိမှသာလင်းကိလေသာငြိမ်းတာမဟုတ်လားမသိရင်ငြိမ်းမှာမလားမငြိမ်းဘူးအဲ့ဒီတော့တချို့ပြောတယ်လေကျွန်တော်တို့ကတော့သမထနဲ့နိဗ္ဗာန်သွားဖို့ကြင့်ပါတယ်တဲ့အေးဒါမြင့်သမထနဲ့နိဗ္ဗာန်သွားဖို့ဘယ်လိုများကျင့်တယ်လို့ဆိုလို့ရှိရင်ဒီနေ့အရဟံဂုဏ်တော်တထောင်စိတ်ပါတယ်တဲ့အဲ့ဒါဘယ်လိုစဉ်းစားမလဲအဲကိုရောကြီးဘယ်လိုနေတာလဲဒီနေ့အရဟံဂုဏ်တော်တထောင်စိတ်ပါတယ်တဲ့အရဟံဂုဏ်တော်တထောင်စိတ်တာနဲ့သူရုပ်သဘောနံသဘောသိမလားမသိရင်သူအကျင့်ဟာမဂ္ဂင်၈ပါးဘောင်ဝင်တဲ့အကျင့်ဟုတ်ကြလားမကျင့်ရင်သစ္စာသိမြင်ပါမလားသိပါပါဟုတ်ကဲ့လားမသိမြင်ကိလေသာငြိမ်းနိုင်ပါမလားမငြိမ်းရင်နိဗ္ဗာန်ရမလားမရဘူးဟုတ်ကဲ့လားဒါပေမဲ့သူကတော့အဲ့လိုပဲဒီနေ့အရဟံဂုဏ်တော်တထောင်စိတ်ချင်းဆိုတဲ့အလေးအကျင့်လုံယုံနေပဲနိဗ္ဗာန်သွားမလို့တဲ့သူအယူဆမှားသလားမှန်သလားမှန်ပါဘူးဘာခေါ်တော့သီလဗဒပရာမာသဒိဋ္ဌိဟုတ်ကဲ့လားသီလဗဒပရာမာသဒိဋ္ဌိမာရရောအဲ့တော့နားမလည်ပဲနဲ့အဲ့လိုလုံနေလို့သီလပရသီလဗဒပရာမာသဒိဋ္ဌိဖြစ်နေတဲ့လူတွေမနေဘူးတွေ့ဘူးတယ်မဟုတ်လားသိရမသိပဲကိုဟုတ်ကဲ့လား။ gain လိုက်ဆိုသစ္စာမမြင်မက်ကေမပါလေးခြင်းကားဖြင့်ချမ်းသာမြဲမည်သူယုံကြည်ခေါ်ပြီးသီလပဒါသစ္စာမမြင်မဲ့ခင်မပါမဲ့ခင်မပါလေးခြင်းကားဖြင့်လေးခြင်းကားဖြင့်ချမ်းသာမြဲမည်ချမ်းသာမြဲမည်သူယုံကြည်ခေါ်ပြီးသီလပဒါခေါ်ပြီးသီလပဒါသစ္စာမမြင်မ
မဲ့ခင်မပါလေးခြင်းငါဖြင့်ချမ်းသာမြဲမြီသူယုံကြည်ခေါ်ပြီးသီလပဒါသို့ဒါပေမဲ့အခုတော့သတိထားရတယ်။အဲဒါလို့အရဟံအရဟံအရဟံလို့ပဋိစိတ်တာဟာကိလေသာငြိမ်းမှုနိဗ္ဗာန်ရဖို့စိတ်တာမဟုတ်ပါဘူး။ကုသိုလ်ရခြင်းလို့စိတ်တာပါဆိုရင်တော့အဲ့ဒါသီလပဒပရမတ္တမဟုတ်ဘူး။ကုသိုလ်ရခြင်းလို့စိတ်တာပါဆိုရင်တော့ဟုတ်တယ်လေ။အရဟံကုန်တော့ဘွားတော့ကုသိုလ်တော့ရတော့ပေါ့။ဟုတ်တယ်မဟုတ်လား။အဲ့ဒါမမှန်ဘူးလားမှန်ပါဘူးအဲလိုဆိုရင်တော့ဒီလဘဒပရမသတ္တိဒိမဟုတ်ဘူးအဲ့ဒါလို့ပရိစိတ်ချင်းအပြင်ကိလေသာငြိမ်းနိုင်တယ်တဏ္ဍာဝကလွတ်နိုင်တယ်နိဗ္ဗာန်ရနိုင်တယ်လို့ယူဆရင်တော့အဲဒီလဘဒပရမသာတခြားတရားဟာတွေလည်းအလားတူဒီတိုင်းပဲဟုတ်ကဲ့လားဥပမာထွက်လေဝင်လေရှုယုံနဲ့ကိလေသာငြိမ်းနိုင်တယ်နိဗ္ဗာန်ရနိုင်တယ်ဆိုရင်တော့အဲသီလပဒပရမသာပဲဟုတ်ကဲ့လားသို့တော်လည်းတစ်ခုရှိတယ်ထွက်လေဝင်လေရှုရမှာရှုတဲ့ဤတနည်းကတော့ဝိပဿနာပေါင်းဝင်တယ်မဂ်ကင်၈ပါးပေါင်းဝင်တယ်ဘယ်လိုလဲဆိုတော့ဝင်နေထွက်တယ်ဝင်နေထွက်တယ်လို့အဲဒါလို့လေဝင်တော့ဝင်နေထွက်တော့ထွက်တယ်လို့ဝင်နေထက်တယ်ဝင်နေထက်တယ်လို့မရှုဘဲနဲ့ဝင်တဲ့အခါမှာနှာသီးဝါးလေးမှာလေထိသွားတယ်အဲ့ဒါကိုထိတယ်လို့ရှုထွက်တဲ့အခါမှာလည်းနှာသီးဝါးလေးမှာလေထိသွားတယ်အဲ့ဒါကိုထိတယ်လို့ရှုတယ်အဲ့ဒီထိတယ်ဆိုတဲ့သဘောကတကယ်မရှိဘူးလားပရမတ်ပဲပရမတ်ကိုရှုရင်ဝိပဿနာမဂ်ကင်၈ပါးဘောင်းဝင်တယ်ပညာကိုရှုရင်တော့မဂ်ကင်၈ပါးဘောင်းမဝင်ဘူးဟုတ်ကဲ့လားအဲ့တော့ထိသဘောလေးကိုရှုရင်တော့အဲ့ဒါဖုတ္တပ္ပဓာတ်ခေါ်တယ်လေအာဘောဓာတုဝိဝိဇိတံဘူတတ္တယသင်္ခတံဖုတ္တပ္ပရူပနာမဆိုတာဓာတ်ကြီးလေးခုတည်းကအာဘောဓဆိုတာတော့သိမ်မွေ့လို့တဲ့ထိတယ်ဆိုတဲ့သဘောသူ့မှာမရှိနိုင်ဘူးတဲ့ကျန်တဲ့ပထဝီဝါယောတေဇောသုံးမျိုးပေါင်းကတော့တဲ့ထိတွေ့လို့တရားတယ်တဲ့ဒါကြောင့်အဲ့ဒါဟာဖုတ္တပ္ပထိတွေ့တယ်ဆိုလို့ရှိရဲ့ဖုတ္တပ္ပဓာတ်ပရမတ္တယအဲ့ဒါကိုထိတယ်ထိတယ်လို့ရှုရင်တော့သူဟာဝိပဿနာပဲလေဝင်တိုင်းထိတယ်ထွက်တိုင်းထိတယ်ဝင်တိုင်းထိတယ်ထွက်တိုင်းထိတယ်အဲ့လိုရှုရင်တော့သူဟာဝိပဿနာဖြစ်တော့မဂ်ကင်၈ပါးဘောင်းဝင်တယ်ရှုတာကသမာဓိမဂ်ကင်ရှုနိုင်အောင်အားထုတ်တာကသမာဝါယာမမဂ်ကင်အဲ့ဒီထိတာလေးပေါ်မှာရှုပါများလို့စိတ်တည်ငြိမ်တာကသမာသမာဓိမဂ်ကင်ဟုတ်တယ်မဟုတ်လားနောက်တစ်ခါအဲ့ဒီထိတဲ့အပေါ်မှာရှုစိတ်ကလေးတင်တင်ပေးတဲ့သဘောကသမာသင်္ကပ္ပမဂ်ကင်မဟုတ်ပေဘူးလားအဲ့တော့ထိတဲ့သဘောကိုထိသဘောမျှပဲလို့အမှန်တိုင်းသိတာကသမာဒိဋ္ဌိမဂ်ကင်အဲ့ဒါလို့ရှုနေတော့မှာအပြစ်မကင်းတဲ့စကားမပြောဘဲရှောင်းနေတာကသမာဝါစာအပြစ်မကင်းတဲ့အလုပ်မလုပ်ဖက်ရှောင်းနေတာကသမာကမ္မန္တာအသိမကင်းတဲ့အပြစ်မကင်းတဲ့အတ္တဝဉ္ဇောင်းရှောင်းနေတာကဟုတ်ကဲ့လားအဲ့ဒီတော့ဘယ်နှပါလဲ7ပါးအဲ့ဒီထိတာမှအဲ့ဒီမကင်း7ပါးပါဝင်နေအဲ့ဒါကတော့ဒီထိတာရှုခြင်းအပြင်ကိလေသာငြိမ်းနိုင်တယ်ဆင်းရဲငြိမ်းနိုင်တယ်သစ္စာကိုသိမြင်နိုင်တယ်လို့ယူဆရင်ဒါကတော့မှန်တယ်သ
သီလပဒပရာမာသမဟုတ်ဘူးเนาะဒီလိုမဟုတ်ဘဲနဲ့ဝင်နေထွက်တယ်ဝင်နေထွက်တယ်နဲ့အဲ့ဒါလို့ရှုတယ်ဆိုလို့ရှိရင်တော့ဒါသမထကမ္မထသက်သက်ပဲသူပညာကိုရှုနေတာဝิญญင်းထွက်ချင်းဆိုတာအစစ်မှန်တရားမဟုတ်ဘူးအရာတစ်ခုရဲ့ရွေ့သွားတာရွေ့သွားတဲ့သဘောတမှာရွေ့တာကိုရှုတာမဟုတ်ဘူးဝင်နေဆိုတာအထက်ဝင်သွားတာထွက်သွားတယ်ထွက်တယ်ဆိုတာအထက်ကနေအပြင်ထွက်သွားတာဒီသဘောရှုတာဖြစ်တဲ့အတွက် तू ကပညာအာကာရပညာခေါ်တယ်အဲ့ဒါရှုခြင်းအပြင်ရနိုင်တယ်ဆိုလို့ရှိရင်တော့နိဗ္ဗာန်ရနိုင်တယ်ဆိုရင်တော့ဒါမှားတယ်အဲ့ဒါကိုစွဲနေရင်သီလပဒပရမသဒိဋ္ဌိပဲမဂ္ဂင်၈ပါးပေါင်းဝင်မှုဟုတ်ကဲ့လားဟုတ်ကဲ့လားအလားတူပဲတချို့တချို့ကိစ္စတွေကုသိုလ်လုပ်ငန်းတွေမှာလည်းပဲကုသိုလ်ရဖို့တတ်တတ်ပဲလို့မယူဆပဲနဲ့ကိလေသာငြိမ်းဖို့နိဗ္ဗာန်ရဖို့လုပ်ပါတယ်ဆိုလို့ရှိရင်တော့သီလပဒပရမသဒိဋ္ဌိပဲဟုတ်ကဲ့လားပြီးတော့ဒီထွက်လေဝင်နေရှုတာလည်းပဲသမာဓိရဖို့ဇန်ရဖို့အဘိညာဉ်ရဖို့ရှုတယ်ဆိုလို့ရှိရင်တော့ဒါသီလပဒပရမသဒိဋ္ဌိမဟုတ်ဘူး။ဘာကြောင့်လဲသူဟာမမှန်ဘူးလား။မှန်တယ်လေအဲ့တော့သီလပဒပရမသဒိဋ္ဌိမဟုတ်ဘူး။ဆင်းရဲငြိမ်းမှုနိဗ္ဗာန်ရဖို့ရှုပါတယ်ဆိုရင်ဒါသီလပဒပရမသဒိဋ္ဌိဟုတ်ပြီလား။ gain စစမ်းမှာသစ္စာမမြင်အဲ့ဒီတော့မဂ္ဂင်၈ပါးဘောင်ဝင်ပြီးတစ္ဆာမြင်တယ်ဆိုတာကသိတာပဲအရှိတဘာဝကိုအရှိတိုင်းသိတာဟုတ်တယ်မဟုတ်လားအရှိတဘာဝကိုအရှိတိုင်းသိအောင်ဘာလို့ကလဲအရှိတိုင်းရှုရတယ်နာနေရင်နာတယ်လို့ပဲရှုရတယ်ကျင်နေရင်ကျင်တယ်လို့ပဲရှုရတယ်စဉ်းစားနေရင်စဉ်းစားတယ်လို့ရှုရတယ်တွေးနေရင်တွေးတယ်လို့ပဲရှုရတယ်အရှိတဘာဝကိုအရှိတဘာဝအတိုင်းရှုတော့သူ့အရှိတဘာဝအတိုင်းစိတ်တည်ငြိမ်လာတော့သိလာတယ်အဲ့ဒီအသည့်ဟာသမာဒိဋ္ဌိမှန်စွာသိမြင်မှုဝိပဿနာဉာဏ်ဟုတ်ကဲ့လားအဲ့တော့သိဖို့ရာအတွက်တည်ရမယ်တည်ဖို့ရာအတွက်ရှုရမယ်ပေါ့မဟုတ်ဘူးလားတည်ဖို့ရာအတွက်ရှုရမယ်အဲရှုဖို့ရာအတွက်တော့အားထုတ်ရမယ်ပေါ့ကြိုးစားရမယ်မဟုတ်ဘူးလား gain လိုက်စို့ယုံနံသဘာဝကိုသဘာဝမြတ်သာဟုအမှန်အတိုင်းပိုင်းမိုင်းခြားခြားသိရမည်ယုံနံသဘာဝကိုသဘာဝမြသာဟုအမှန်တိုင်းပိုင်းမိုင်းခြားခြားသိရမည်ဆိုသဘာဝမြတာဆိုတာအရှိသဘာဝမြတ်သူရှိနေတဲ့သဘောပဲ။ gain ဆိုသီအောင်ရှုရမည်သီမကိလေသာငြိမ့်သည်ကိလေသာငြိမ့်မှဆင်းရဲငြိမ့်သည်ဆင်းရဲငြိမ့်မှချမ်းသာရသည်သီအောင်ရှုရမည်ရှုမှတည်ငြိမ်သည်
တိငိမ့်မှသိသည်သိမှကိလေသာငိမ့်သည်ကိလေသာငိမ့်မှဆင်းရဲငိမ့်သည်ဆင်းရဲငိမ့်မှချမ်းသာရသည်သိအောင်ရှုရမည်ชุมาตีไญนีชุมาตีไญนีตีไญมาติติไญมาติติมากิเลสาไญนีติมากิเลสาไญนีกิเลสาไญมาสินเยไญนีกิเลสาไญมาสินเยไญนีสินเยไญมาฉันทายะติสินเยသဘာဝကိုသုံးသာဝကိုသာဝနာတော်မူနိုင်ငံတိုင်းတိုင်းသာသာပြည်မြီးတရားပြည်မြီးဓမ္မပြည်မြီးဒီနေ့မှာပြည်မြီးဒီမှာပြည်ရတာပြည်မြီးဒီနေ့မှာပြည်မြီးဒီနေ့မှာပြည်မြီးဒီနေ့မှာပြည်မြီးသာသာပြည်မြီးယုံနာစောင့်ကြည့်တာမလားတတိကိုပြောတာပေါ့အဲ့ဒါပဲတတိပဋ္ဌာန်ဟုတ်ကဲ့လားဒီတော့မိမိတို့ပြုပြုသမျှဒါနကုသိုလ်သီလကုသိုလ်ဝေယဝစ္စကုသိုလ်ဒီကုသိုလ်တွေဟာကိလေသာငြိမ်းချောင်းယုံနံသဘာဝကိုအမှန်တိုင်းသိချောင်းကောင်းသောအထောက်ပံ့ဖြစ်ပါစေလို့ကုသိုလ်ပြုတိုင်းရည်ရွယ်ချက်ဥတည်ချက်ထားရင်အဲ့ဒီကုသိုလ်တွေကကိုယ့်ကိုယုံနံသဘာဝသိရဲ့အတွက်အကြောင်းထောက်ပံ့မပြုဘူးလားပြုတယ်ဒါကြောင့်မလို့ဒီကနေ့ဥတ္တန်ထွတ်သူဒေါ်သီရာအေးတို့ယဟန်ကံယဟန်ပြုရှင်ပြုသီလရှင်ဝတ်ဆိုတဲ့ကုသိုလ်တွေပြုတယ်အဲ့ဒီကုသိုလ်တွေပြင်ဒါနကုသိုလ်တွေလည်းဆွမ်းခဲပွဲပေါ်စင်းချွတ်ချင်းရတာလှူဒါန်းခြင်းအစာဟုလှူဒါန်းခြင်းပစ္စည်းလေးပါလှူဒါန်းခြင်းဆိုတဲ့ဒါနကုသိုလ်တွေလည်းပြုတယ်။ရှင်ပါသီလာလည်းအချိန်ကာလပိုင်ချပြီးခံယူဆောက်တည်ကြတယ်။အဲ့တော့ဒီကနေ့ပြုရတဲ့ဒီကုသိုလ်စုစုအကြောင်းထောက်ပံ့ပြုလို့မိမိတို့ဟာယုံနံသဘာဝကိုသဘာဝမျှသာဟုအမှန်တိုင်းပိုင်ပိုင်ခြားခြားသိရဲ့အတွက်ဒီကုသိုလ်တွေကအကြောင်းထောက်ပံ့ပြုပါစေ။အကြောင်းထောက်ပံ့ပြုတဲ့အတွက်လည်းယုံနံတို့ရဲ့သဘာဝအမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တဆင့်နဲ့တဆင့်ရင့်တန်လို့မဲ့ညာဖူညာအထိရရှိလို့ကိလေသာငြိမ်းဆင်းရဲခြင်းရပါလို့ဤလို့ရည်ရွယ်ချက်ဥဒေချက်ထားရမယ်အဲ့လိုဥဒေချက်ထားတဲ့အတိုင်းဒီကနေ့ပြုရတဲ့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဓမ္မသောနာကောင်းမှုအစုစုအကြောင်းထောက်ပံ့ပြုလို့ယုတ်တရားနံတရားတို့ကိုမပြတ်မလားစောင့်ရှုရမှာစောင့်ရှုတိုင်းရှုတိုင်းတည်ငြိမ်မှုသမာဓိရပြီးတော့တည်ငြိမ်တဲ့အတွက်ပဲယုံနံတို့ရဲ့သဘာဝအမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တဆင့်နဲ့တဆင့်ရင့်တန်လို့မဲ့ညာဖူညာဖြင့်ကိလေသာခတ်သိမ်းချုပ်ပြန့်ငြိမ်၍ဇတိယမှာအေးနိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ
မှားတယ်မှားတယ်စာရှိစာကြည့်ပြီးစာရှိတိုင်းဖတ်ပါမှာမို့မာတာပိတုလာမာတာပိတုပိတုဆိုတဲ့စကားပါဠိမှာဘယ်နေရာမှာမှမရှိဘူးမာတာပိတုအဲ့ဒါနှုတ်ကြိုးမနေစေချင်တဲ့ဒီကပြင်ဖတ်ဆိုမာတာบ่แล